မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ10ရက်နေ့ရက်နေ့လည်ကသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မှုမှုပါရှင်စကိုင်းတိုင်းတဲကပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာစစ်တပ်ပန်း50ဦးလောက်ဖမ်းမိတယ်လို့သိရပါတယ်စစ်မှုထမ်းဖို့ပြက်ကွက်တာနဲ့တိုင်းချောင်းဖို့စ조사သူတွေကိုထောင်ချမဲ့ပြင်စစ်မှုထမ်းရန်အကြုံးဝင်နေသေးတဲ့လူငယ်များဒီပါထွက်ခွာရင်စစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့ရဲ့ထောက်ခံစာလိုအပ်မယ်လို့ဆိုပါတယ်နောက်ကျုံမြို့နယ်ထဲမှာတော့ TNN အနေနဲ့စစ်ရှုံးကောင်စီတို့တိုက်ပွဲတွေပြင်းထန်နေပါတယ်။အာရမစစ်မှုထမ်းဆူဆောင်ခံရသူပခုတ်ကူကလူငယ်တအူလက်နက်တွေနဲ့အတူအလင်းဝင်ရောက်လာတာကိုတိန်90ဆုချင်းမြင့်လိုက်တယ်လို့သိရပါတယ်ရှင်။ဒီသတင်းတွေနဲ့အတူဒီနေ့နေ့လည်ခင်းရထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာစစ်ရှုံးကောင်စီတပ်ဖွဲ့ဝင်90ဦးခန့်ကိုပြည်သူ့ကာကွယ်ရေးတပ်မတော်PDF ပူပေါင်းတပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့မိကြောင်း KIA သတင်းပြန်ကြားရေးဌာနကဖော်ပြထားပါတယ်။ပင်လယ်ဘူးမြို့မှာရှိတဲ့စစ်ကောင်စီတပ်များကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူပေါင်းတပ်တွေကအော့ဖ်ကလလဲတွေကထိုးစစ်ဆင်နေခဲ့တာပါ။ပင်လယ်ဘူးမြို့၌တပ်ဆွဲနေတဲ့စစ်ကောင်စီတပ်စခန်းများကိုစက်တင်ဘာလ6ရက်နေ့ကအမတ်တေစစ်ဒေသ PDF ပူပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုင်းနိုင်ခဲ့ပြီဖြစ်ကြောင်းKIA သတင်းပြန်ကြားရေးဌာနကဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားချိန်စစ်ရှုံးကောင်စီတပ်တွေထိခိုက်ဒေဆုံးသူတွေများပြားပြီးစစ်တပ်ပန်းအယောက်50ခန့်ကို PDF တပ်ဖွဲ့တွေကဖမ်းမိတယ်လို့သိရပါတယ်ရှင်။ယခုတိုက်ပွဲတွေမှာစစ်ကောင်စီဘက်ကလက်နက်ချသူ80ခန့်ရှိပြီးအများစုသည်ပေါ်တာဆွဲခံရသူများဖြစ်တယ်လို့ကာကွယ်ရေးရဲဘော်တအူးကပြောပြထားပါတယ်။အင်အား80လောက်လက်နက်ချခဲ့တဲ့စစ်ကြောင်းမှာစစ်သားစစ်စစ်ကစနက်ရောက်ပဲပါတယ်ကျန်နာတွေကပေါ်တာဆွဲခံရတဲ့အရက်သားတွေလို့မြေပြင်တိုက်ပွဲဝင်နေတဲ့ PDF တအုပ်ကပြောပြထားပါတယ်စစ်ကောင်စီသည်အရက်သားများအားဖမ်းဆီးကာရက်နေငယ်ကြာစစ်တင်တန်းပေးပြီးနောက်ရှေ့တောင်ပို့ပို့ဆောင်နေခြင်းဖြစ်တယ်လို့လက်နက်ချသူရဲ့ထုတ်ပြန်ပြောကြားချက်ကို၎င်းကဆက်ပြောထားပါတယ်စစ်ကောင်စီသည်အရက်သားများအားဖမ်းဆီးကာရက်နေငယ်ကြာစစ်တင်တန်းပေးပြီးနောက်ရှေ့တောင်ပို့ပို့ဆောင်နေခြင်းလို့လနချသူရဲ့ထုတ်ဖော်ပြောကြားချက်ကို၎င်းကဆက်ပြောထားပါတယ်စတင်မာလဆန်းကတိုက်ပွဲအတွင်ရဲစခန်း၌တက်ဆွဲထားတဲ့စစ်ရှုံးကောင်စီတပ်ဖွဲ့ဝင်တွေဟာလနချရဲ့ညှိနှိုင်းနေစဉ်ရဟတ်ရင်၄စီးဖြစ်စစ်ကူများပို့ခဲ့ပြီးနောက်တိုက်ပွဲများဆက်လက်ပြင်းထန်နေတာလည်းဖြစ်တယ်သိရပါတယ်ရှင်ဆက်လက်ပြီးအကြမ်းဖက်စစ်ကောင်စီကပြည်သူစစ်မှုထမ်းဤဥပဒေမကြာမီပြဋ္ဌာန်းရန်ရှိနေပြီးစစ်မှုထမ်းရန်ပြက်ကွက်ခြင်းနဲ့တိုက်ချောင်ရန်ကြိုးပမ်းမှုတို့ကိုထောင်နဲ့ချမှတ်အရေးယူမယ်လို့ဆိုပါတယ်။ဒါအပြင်စစ်မှုထမ်းရန်အကြံဝင်နေသေးတဲ့လူငယ်များပြည်ပထွက်ခွာရင်စစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့ရဲ့ထောက်ခံစာလိုအပ်မည်ဖြစ်ကြောင်းစစ်ကောင်စီရဲ့ဥပဒေရေးရာဝန်ကြီးဌာနသတင်းအရင်းမြစ်ကခေတ်သစ်သတင်းဌာနကိုပြောဆိုထားပါတယ်။ပြည်သူစစ်မှုထမ်းဤဥပဒေကိုမူကျန်းအဖြစ်ရေးဆွဲထားပြီးသုံးသပ်စီစဉ်မှုများဆောင်ရွက်လျက်ရှိရာယခုအခါနောက်ဆုံးတတမမြောက်အဆင့်ကိုရောက်ရှိပြီးစစ်ကောင်စီရုံးရဲ့အတီးပူချက်ကိုစောင့်ဆိုင်ရရှိတယ်လို့သိရပါဗျ။ဤဥပဒေထွက်ရှိလာပါကစစ်မှုထမ်းဖို့ပြက်ကွက်တာပြက်ကွက်ဖို့အားပေးကူညီတာတိန့်ချောင်ဖို့စ조사တာတွေကိုထောင်နဲ့များချမှတ်အရေးယူနိုင်ပြီဖြစ်ကြောင်းသိရပါဗျ။ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးပါကအခြေခံအကျဆုံးသောမြို့နယ်ရက်ကွက်နဲ့ကြေးရွာစစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့တွေရဲ့အခမ်းကဏ္ဍမှာပုံမှုအရေးပါလာမှာဖြစ်တဲ့အပြင်စစ်မှုထမ်းဖို့ကင်းလွတ်ခွင့်လျှော့ပါခွင့်ရွှေဆိုင်ခွင့်လက်မှတ်ထုတ်ပေးနိုင်တဲ့ဗဟိုအဖွဲ့ရဲ့ဩဇာအာဏာမှာလည်းကြီးမားလာမှာဖြစ်ပါတယ်။အဆိုပါလက်မှတ်ထုတ်ပေးမှုနဲ့ပတ်သက်၍လည်းလက်ပေးလက်ယူနဲ့အယောင်းဝယ်သဘောဆန်နဲ့ဈေးကွက်လည်းဖြစ်ထွန်းလာနိုင်တယ်လို့နေပြည်တော်စစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့နဲ့နှီးဆက်တဲ့သတင်းအရင်းမြစ်ကတုံ့တက်ပြောဆိုထားပါတယ်ရှင်။ရှမ်းပြည်နယ်ကတိုက်ပွဲသတင်းကိုပြောပြချင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ကတဲခေါ်ရွာမကြီးရွာနဲ့စစ်ရှုံးကောင်စီအမြောက်တပ်354တပ်စခန်းနေရာတွေမှာတိုက်ပွဲပြင်းထန်နေတယ်လို့တအန်းတပ် TNN တွေကစက်တင်ဘာလ9ရက်နေ့မှာထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရဆောင်မြို့နယ်ကြောက်ကူတိုက်နယ်ကနေနောင်ချိုမြို့နယ်တဲကိုစစ်အင်အားဖြည့်ဖို့တက်ကူလာတဲ့စစ်ကောင်စီတပ်ကထိုးစစ်ဆင်လို့နှစ်ဖက်တိုက်ပွဲတွေဖြစ်ခဲ့တာလို့ဆိုပါတယ်။နောင်ချိုမြို့နယ်တဲကတိုက်ပွဲပြင်းထန်နေတဲ့နေရာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာတွေလည်းရှိနေတယ်လို့ထုတ်ပြန်ထားတာတွေ့ရပါတယ်။နောင်ချိုနဲ့ပြင်းဦးလင်ကြားကတိုက်ပွဲဖြစ်နေတယ်။တောင်ခမ်းရွာကို
ဝိုင်တွဲလေယာဉ်နဲ့ခုနှစ်ကြိမ်လာပြီးဘုံ38လုံးမကြီးရရကိုဂျက်ဖိုက်တာတိုက်လေယာဉ်နဲ့2ကြိမ်354အမြောက်တက်နေရကိုဝိုင်တွဲလေယာဉ်နဲ့12ကြိမ်လာပြီးဘုံအလုံး60လာပစ်ခဲ့တယ်လို့ TNN ရဲ့မှတ်တမ်းအရသိရပါတယ်စစ်ကောင်စီကတောင်ခမ်းမြို့နယ်ကဗျူဟာကုန်း900နှစ်အမြောက်တက်ကိုမကြရေးအတွက်အပြင်းထန်ခုခံနေပြီးလက်နက်ခဲယံ83ထုတ်ကိုလည်းလေကြောင်းကနေကျဲချထောက်ပို့ခဲ့တယ်လို့သိရပါတယ်တောင်ခမ်းဗျူဟာကုန်းမကြရေးအတွက်စစ်ကောင်စီရဲ့တပ်မျိုးလို့သိကြတဲ့ပြင်ဦးလင်မျိုးအခြေဆိုင်တပ်တွေကနေလက်နက်ကြီးတွေနဲ့ပစ်ကူနေတယ်လို့သိရပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းပခုတ်ကူမြို့မှာအတင်းအာရမစစ်မှုထမ်းရန်စုဆောင်ခံရသူတဦးလက်နက်ခဲယံများဖြင့်အလင်းဝင်လာခဲ့ရာစက်သိန်း50စုချင်းမြင့်ခဲ့ကြောင်းဘာမာ revolution ranger ကသတင်းထုတ်ပြန်ထားပါတယ်အာရမစစ်မှုထမ်းစုဆောင်ခံရသည့်ကိုဝင်လင်းအောင်သည်ပခုတ်ကူအခြေဆိုင်101တပ်မှ M3 တလက်ကြီးပေါတပေါက်နဲ့ကြီးအတောက်20ယူဆောင်လာကစက်တင်ဘာလ6ရက်နေ့တွင်အလင်းဝင်လာတာလည်းဖြစ်ပါရဲ့ရှင်စစ်မှုထမ်းနဲ့မပါဝင်ခဲကကျွန်တော်တို့နဲ့တည်တာဗျစစ်ကောင်စီကိုမကြိုက်တာကြောင့်ကျွန်တော်တို့စီဆက်သွယ်ပြီးတနက်ပါယူလာခဲ့တာလို့ဘာမာ revolution ranger တာဝန်ခံရဲဘော်ကာတွန်းကပြောပါတယ်ကိုဝင်လေးအောင်ဒီအသက်23နှစ်ရှိပြီးစစ်ကောင်စီကအနေရမပေးနိုင်တော့သည့်လွတ်မြောက်နေမည်တနေရာတွင်ပြည်ပလုပ်ငန်းတစ်ခုလုပ်ကိုင်ဖို့အသက်မွေးနိုင်ရန်ပို့ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ချမည်